United တို့အသိခါဆေးရမယ်ပွဲအားလုံးမင်္ဂလာပါခင်ဗျ Manchester Football ဆောင်ကနေတင်ဆက်ပေးနေပါတယ် United တို့လက်ကျန်3ပွဲပဲကျန်တော့တဲ့အချိန်ကိုရောက်ရှိလာပါပြီပြန်ကောင်းလာလို့နဲ့တရားစီလုံးပြတ်နေခဲ့တဲ့အသင်းကြောင့် United ပရိသတ်တွေကလည်းမျောရောင်ဖြစ်နေရပါတယ် United ဟာမလာ30ရက်ကနေစတင်ပြီးတော့နိုင်ပွဲရဖို့အယုံကန်နေရပါတယ်တန်းစင်းသွားတဲ့ Sheffield ကလွယ်ရင်တော့ United အတွက်မိနစ်90အတွင်းနိုင်ခဲ့တဲ့အသင်းဆိုတာမရှိပါဘူး Chelsea နဲ့ Palace ကိုရှုံးပြီးကျွန်တော်ကဒီပွဲကြီးပဲဖြစ်ခဲ့ပါတယ် United ပြဿနာကတိုက်စစ်ကဂိုးမရလဲခံစစ်ကဂိုးတွေပေးနေရတာဖြစ်ပါတယ်နောက်တကမလာကူရဲ့နေက Everton ပွဲနဲ့နောက်ပိုင်းမှာ clean sheet နဲ့တပွဲမှမရခဲ့ပါဘူး။ဂိုးကွာချချက်မှလည်းနှုတ်ပြနေခဲ့တဲ့တခုတည်းသောအသင်းကြီးဖြစ်နေပါရယ်။ United ကတော့လက်ရှိမှာ Premier League အဆင့်ရှိနေရာကြီးရောက်ရှိနေပါရယ်။နောက်တကပထမတော့ top 5နဲ့ဥရောပဝင်ငွေမှန်းထားခဲ့ပေမဲ့အခုတော့ Europa League ရလောက်လည်းမဆိုးပါဘူးဖြစ်သွားရပါရယ်။ပြီးခဲ့တဲ့ဘက်မှာ Palace ကို၄ဂိုးပြတ်ရှုံးလိုက်ရတာက United အတွက်စိုးရွားတဲ့ထိုးနှက်ချက်ဖြစ်ပြီးတော့ဥရောပနဲ့ဝေရတော့မလို့ဖြစ်နေပါရယ်။ United Legend 3ပွဲမှာဂိုးမှတ်ပြည့်ရဖို့လိုအပ်နေပါရယ်။ခတ္တာကကြံရှိနေခဲ့တဲ့ Arsenal, Newcastle, Brighton တို့သုံးသင်းလုံးက United ကိုပထမအကြိုမှာအနိုင်ယူထားခဲ့ကြတဲ့အသင်းတွေဖြစ်ပါရယ်။ဒီဘက်မှာ United က Arsenal အသင်းနဲ့ကစားသွားရမှာပါ။ Arsenal က၄ရက်အကောင်းဆုံးအသင်းဖြစ်ပြီးတော့ဖလားလဲလုနေတာကြောင့်ပုံမှန်ဆိုရင်တော့ဒီအခြေအနေနဲ့ United နိုင်စရာအကြောင်းမရှိပါဘူး။ဒါမှလည်း United ရဲ့အားသာချက်က Old Trafford ဖြစ်ပါရယ်။စင်ပိန်ကျွဲလောက်ဆိုတဲ့အတိုင်း Old Trafford မှာတော့ United ကအသင်းကြီးတွေကိုဒုက္ခပေးနေကြပါ။ Arsenal အသင်းက2020 November နောက်ပိုင်းမှာ Old Trafford မှာအချိန်မှရလက်မကောင်းသေးပါဘူး။ဒါကြောင့်အစင်လာရတော့ United ကစင်ပေါ်ကဖြစ်ပါရီ United ကိုပြန်ဆွဲနေမှာတော့ဒဏ်ရာပြဿနာဖြစ်ပါရီ United ရဲ့ဒဏ်ရာကစားမှာစီးင်းကယာယီကုံနာတောင်မှမကုံနိုင်သေးဘူးဖြစ်ပါရီ Maguire, Shaw, Varane, Dominic, Malaysia, Cavalera တို့ဒဏ်ရာနေကြတော့ဖြစ်ပါရီ Mason Mount ကလည်းလေ့ကျင့်ခန်းစီးင်းနဲ့ဒဏ်ရာပြန်ရသွားပြန်တာဖြစ်ပါရီဒေါ်သီယာကတော့ Dominic, Martial, Rafa, Martinez နဲ့ Fernandes တို့လေ့ကျင့်ခန်းပြန်စီးင်းနေကြပြီမို့ဒီပွဲမှာပါဝင်လာနိုင်တာဖြစ်ပါရီဒါမဲ့ပွဲထွက်ကစားနိုင်မှာမလားဆိုတာကတော့မသိကြပါဘူး United ကဂိုသမာအိုနာနာနဲ့ပဲ Arsenal ကိုရင်ဆိုင်ရမှာဖြစ်ပါရီဘောကန်စစ်ကတော့လူမရှိသေးတဲ့အတွက် Casemiro နဲ့ Evans ကိုပဲဆက်လက်အမြင်တွေ့ရနိုင်ပါ ರಿ ။ဒါလုံးနဲ့ Wembe Sagaro ကဆက်လက်ပွဲထွက်ကြမှာဖြစ်ပြီးတော့ Quinlan မှာတော့ Dominic, Manu, Fernandes တို့ပွဲထွက်လာနိုင်ပါ ರಿ ။ Anthony ရန်ကုန်ပြန်ရောက်ပြီးတော့ Rafa, Garnacho, Tauman နဲ့ပြန်ကစားလာမယ့် United ကိုတိုက်စစ်မှာတော့ Wildland ကပဲဆက်လက်ဦးဆောင်မှာဖြစ်ပါ ರಿ ။နောက်တဲ့အတွက်ပွဲတိုင်းကအရေးကြီးနေပါ ರಿ ။ FA ကရောက်ပြီးတော့ Europa League ဝင်ခွင့်ရဖို့ဆိုတော့က Man City ကို Wembley မှာအနိုင်ကစားရအောင်မှာဖြစ်တာကြောင့်လီဘွဲကိုမှအပြည့်ရောက်လိုက်တာကပိုပြီးတော့တည်ချနိုင်ပါ ರಿ ။နောက်တစ်ခါအင်္ဂွင်းဆိုရင်ပိုကောင်းနေပြီးတော့ Liverpool ကိုအတည်ကစားထားနိုင်ခဲ့ပါ ರಿ ။အာစနယ်ချန်ပီယံအိမ်မက်ကအိုထွက်ဖို့မှာပြည့်ရမယ်ဆိုရင်တော့အဝစီရတော့မရှိပါဘူး။ဒဟက်ကလည်းဖီယာရီယောရောက်နေပြီးတော့သူ့ရဲ့အနာဂတ်ကို FA ကပ်ပြီးရင်ဆုံးဖြတ်မှာမလို့ကြံပွဲရလဒ်တွေကောင်းအောင်ကြိုးစားမှာဖြစ်ပါရီ။ United ရဲ့ကိုခန်းချောင်းမှုကိုဒီဘက်မှာအပြီးတက်နိုင်မှာဖြစ်ပြီးတော့နှစ်ဖက်သွင်းကိုရည်နဲ့မြိုင်ဆိုင်ကြအောင်မှာဖြစ်ပါရီ။ United တို့ကတော့အသိခါတရားနဲ့ပါယင်ထားတဲ့ပွဲဖြစ်တာမလို့အယုံုံတွေကပြန်ထားဖို့ဆိုတော့အာစနယ်ကိုနိုင်ရင်းနဲ့ပြန်စားဖို့ထက်ကောင်းတာတော့ဘာမှရှိမနေတော့ပါဘူး။ United တို့တစ်ခုလုံးပြနိုင်မှာတေချာရလို့မျှော်လင့်နေပွဲကြိုသုံးသက်ချက်လေးတင်ဆက်ပေးလိုက်ပါရီ။အစုံနဲ့ကြည့်ရှုပေးကြတာအားလုံးကိုကျေးဇူးတင်ပါတယ်။